အားလုံးပဲမင်္ဂလာပါရှင် Minds Time မြန်မာရဲ့စေတီတို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ Why Are You The Series ဆိုတဲ့ဇာတ်လမ်းတွဲကနေပြီးတော့မြန်မာပြည်သက်တွေကြားထဲမှာရေပန်းစားလာတဲ့ထိုင်းမင်းသားတစ်လီ Proof Panic ရဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုပြပေးသွားမှာဖြစ်ပါတယ် ဒီလိုလေချစ်စနိုခေါ်ကြတဲ့ဖရုတ်ကိုထောင်ကိုအကိုးဆက်နှစ်ခုနဲ့စက်တင်ဘာလ10ရက်နေ့ကထိုင်းနိုင်ငံချင်းရိုင်မှာမွေးဖွားခဲ့တာဖြစ်ပြီးတော့အရှေ့အမြင့်ကတော့ငါးပေ6လက်မကျော်ရှိပါတယ်။သွေးမျိုးစားကတော့အိုပါဖက်နက်ဆိုင်ကတော့40နှစ်ဖြစ်ပြီးတော့အင်ဂျင်ဆိုင်ကတော့အယ်ဖြစ်ပါတယ်။ဈေးရဲ့အကျိုက်ဆုံးအရာကတော့ black and white ဖြစ်ပြီးတော့ဓာတ်ပုံရရတာကိုဝါသနာပါတယ်လို့ကော်ဖီဆိုင်ထိုင်ရတာကိုလည်းချိန်နဲ့တက်တယ်လို့သိရပါတယ်။ ရိုးရိုးရှင်းရှင်းဝေးရတာကြိုက်ပြီးတော့အကြိုက်ဆုံး brand ရဲ့လို့မရှိပါဘူးတဲ့။ဈေးကရုပ်ရှင်အမျိုးအစားဆိုလို့ရှင်တော့ဘယ်လိုရုပ်ရှင်အမျိုးအစားကိုမဆိုကြိုက်နှစ်သက်ပြီးတော့တကယ်လို့ရွေးရမယ်ဆိုလို့ရှင်တော့ fantasy, horror နဲ့ adventure စတဲ့ရုပ်ရှင်အမျိုးအစားကိုကြိုက်နှစ်သက်တယ်လို့ဆိုပါတယ်။အကြိုက်ဆုံးရုပ်ရှင်စကားကတော့ lord of the ring ဖြစ်ပါတယ်တဲ့။ ဥရောကလီစာရောတော့မကြိုက်ဘူးလို့သိရပါတယ်။ကိုကိုနတ်စမူသီကိုကြိုက်နှစ်သက်ပြီးတော့အကြိုက်ဆုံးရေခဲမုတ်ဥရတာကတော့ချောကလက်ဥရတာဖြစ်ပါတယ်။လက်ရှိလူငယ်တွေကြားထဲမှာရေပန်းစားလာတဲ့ဈေးကနှစ်ထောင်19ခုနှစ်ကထုတ်လွှင့်ပြသခဲ့တဲ့ Why Are You The Series ဇာတ်လမ်းတွဲမှာအဓိကသရုပ်ဆောင်တွဲဦးအနေနဲ့ပါဝင်ခဲ့ပြီးတော့ဖရန့်ဆောင်ဆိုတဲ့စကားထဲမှာလည်း အဲ့တဲ့တယောက်ဆောင်ဖြစ်ပါဝင်ခဲ့ပါတယ်ဒီ2020မှာထုံးလွှင့်ပြသမဲ့ရှူကာကဖေးဆိုတဲ့ဒရာမာဇာတ်လမ်းတွဲမှာလည်းပါဝင်မှာဖြစ်ပါတယ်ဒါကတော့ဇီးရဲ့ပရိသတ်တွေအသိချင်းကြမဲ့သူနဲ့ပတ်သက်တဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုပြပြပေးခဲ့တာဖြစ်ပါတယ်နောက်လာမဲ့စေတီတို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိ